မျိုးချဲသူပုံဥပမာနဲ့ရှင်းလင်းချက်ကိုရှင်လူကာဧဝံဂေလိကျမ်းအခန်းကြီး၈အခန်းငယ်၄ကနေ၁၅မှာကြားသိကြရပါတယ်။မျိုးစေ့သည်ဖျားသခင်ဤနှုတ်တော်ထွက်စကားဖြစ်တယ်။ဒီမျိုးစေ့ကိုခံယူကြတဲ့အမျိုးမျိုးသောမျိုးသားမှာကျွန်တော်တို့နှလုံးသားဖြစ်တယ်။ကျွန်တော်တို့ရဲ့နှလုံးသားမျိုးသားသည်အဘယ်ကဲ့သို့သောမျိုးသားလဲ။လူသွားလမ်းကဲ့သို့သောမျိုးမျိုးလား။ဒါဆိုရင်နတ်ဆိုးကထိုမျိုးစေ့ကိုအလွဲတကူဖယ်ရှားပြစ်လိုက်လိမ့်မယ်ကျွန်တော်တို့ရဲ့နှလုံးသားသည်ကြောက်ဆောင်ကြောက်သားခဲ့သူဖြစ်ကနှုတ်ကပတ်တော်မျိုးစေ့ကိုခံယူနေသလားဒါဆိုရင်နှုတ်ကပတ်တော်ကိုဝမ်းသာအားရလက်ခံပြီးအပင်ပေါက်လာတော်လေအဆိုတဲ့ကင်းမဲ့ခြင်းပူလောင်မှုလောကဒဏ်နဲ့ကြုံရတဲ့အခါအလင်းအမြန်ခြောက်သွေ့သွားသလိုယုံကြည်ခြင်းသည်လည်းနှောက်ရက်ချင်းခံရသဖြင့်တရားတော်ကိုစွန့်ပြစ်သွားနိုင်တယ်။နှုတ်ကပတ်တော်မျိုးစေ့ကိုလက်ခံတဲ့ကျွန်တော်တို့ရဲ့နှလုံးသားဟာစူးပင်များနဲ့ဝိုင်းရံခြင်းခံနေရသလား။ဒါဆိုရင်ကြဲချလိုက်တဲ့နှုတ်တော်ထွက်စကားကိုကြားရပါတော့လေ။လောကီရေရာ၌စိုးရိမ်ကြောက်ကြခြင်းချမ်းသာကြွယ်ဝခြင်းနဲ့အပျော်ပါလိုက်စားခြင်းတို့ကလွှမ်းခြုံထားတဲ့အတွက်အသီးမသီးနိုင်ပဲရှိနေပါလိမ့်မယ်။ကျွန်တော်တို့ရဲ့နှလုံးသားသည်ကောင်းသောမြေကဲ့သို့ဖြစ်ရပါမယ်။ဒါမှပဲနှုတ်ကပတ်တော်မျိုးစေ့သည်ရှင်သန်လာကတီးပွင့်ဝေစာလာပါလိမ့်မယ်။နှုတ်ကပတ်တော်သည်ကျွန်တော်တို့၌ရှင်သန်လျက်ရှိနေမယ်။ကျွန်တော်တို့သည်လည်းနှုတ်ကပတ်တော်နှင့်ရှင်သန်ကြသူများဖြစ်ကြပါလိမ့်မယ်။သင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။